video NUG ကိုနားဆင်နေကြတဲ့ပရိသတ်များရှင်အခုတင်ဆက်ပေးမယ့်အစီအစဉ်ကတော့စိုက်ပျိုးစည်းပွားတောင်သူစကားသာအစီအစဉ်ကိုနားဆင်ကြရမှာပါစစ်တပ်ရဲ့ထိုးစစ်တွေကရွှေဘူခရိုင်ရဲ့ပေါ်ဆန်းစိုက်ပျိုးထုတ်လုပ်မှုကိုထိခိုက်လာစေပြီးတောင်သူတွေစပါးထားရခဲ့လို့ရတဲ့နဲ့ဈေးကိုများပဲစိုက်ပျိုးထုတ်လုပ်မှုကိုထိခိုက်လာစေပါတယ်ဒီသတင်းကိုမှကျင်းမုံကပေးပို့ထားပါတယ်စကိုင်းတိုင်းအတွင်းစစ်တပ်ကထိုးဆက်ဆင်တိုက်ခိုက်နေတဲ့အတွက်ရွှေဘိုပေါ်ဆန်းစပါးကိုစနစ်တကျပြုတ်စုပြိုးထောင်ဆိုင်ပြိုးနိုင်တာမရှိတော့တဲ့အပြင်ထွက်လာတဲ့စပါးတွေကိုလည်းဈေးကောင်းရချင်းကိုစောင့်ရောင်းဖို့ကမိရှုဖြက်စည်းခံရမှာလူရဲ့ယူငင်ခံရမှာကိုစိုးရင်ကြရတဲ့အတွက်စပါးပေါ်ချိန်မှာပဲရရဈေးနဲ့ရောင်းချကြရတာဖြစ်ပါတယ်ရွှေဘိုပေါ်ဆန်းကမြန်မာနိုင်ငံရဲ့ထိတ်တန်းစပါးဖြစ်တဲ့အတွက်ဈေးကောင်းဆောင်မရောင်းနိုင်တဲ့စပါးတွေကိုပေါ်ချိန်မှာပဲအလုံးအရင်နဲ့လာရောက်ဝေယူကြတဲ့အတွက်ဒေသတွေမှာစပားပြက်လက်တဲ့အထိဖြစ်နေတယ်လို့ရွှေဘုံမျိုးကပေါ်ဆန်းစပားစိုက်ပျိုးသူတောင်သူတူကခုလိုပြောပါတယ်ဟိုဒီနှစ်ပြမှာပေါ့ပြီးခဲ့တဲ့မာပိုရီယာဒီမှာတော်တော်များများလူတွေကပေါ်ဆန်းပေါ်ရင်းအဆင်သင်းကွေးလောက်စားတယ်နဲ့ဒီအဲ့မှာကျောင်းကျောင်းကျောင်းရှူဒီဇာတီကဟိုမဆိုင်လို့ရတာတော့နည်းနည်းပေါ်ပြီးခဲ့နေကဒါပေမဲ့မထားရတဲ့လူများတော့ရာဇီနေကျောင်းကြီးညာတာလေရာဇီနေရောင်းရတာဒူးနည်းနည်းတရှူနေလှမ်းတဲ့ဒီဇာတောင်းဒီလေမြို့လာတော့ပြီးခုပြီးတော့နေကြတာသူရှူမှနေကြတယ်တခြားပေါ့ဒီရနာတန်းပြုမှနေတဲ့ခါကျတော့ကျောင်းကဦးစပါးကုဆောင်ကိုထားရတာစားနေတဲ့အိမ်မှာဒါထားရနေရပြီးပြည်သူတွေမှာကိုယ်ကိုယ်ကြီးရောက်တယ်လေအဲ့တော့ပေါင်းစည်းနဲ့ရောင်းရတာများတယ်နောက်ပြီးတော့ကျဲနိုင်တဲ့တော့သူတွေလည်းဒီဘက်မှာထည့်ထားပြီးတော့လေကျောင်းမျိုးရှိတော့ပေါ့လေရောင်းရထားကြမငြိမ်သက်ဘူးလားတို့ပါတော့အဲ့ဒါကြောင့်ညရောင်းရထားတဲ့လူတောင်းလူပြည့်ဝမှာစပါအဲ့လိုပြရတယ်အဲ့ဒီအားလည်းကြောက်ကြည့်နောက်ပြီးခဲ့တဲ့နှစ်ကတော့လက်ကြီးကမှပြန်ဝင်လို့အဲတော့ဟိုသူ့မှာလာလို့ဇဘာဝယ်တဲ့ဟိုဒလိမရှိတော့ဘူးဇဘာလီလာလို့သိပြီးတော့အဲ့ဘန်းကိုဝယ်သွားကြတယ်လေတော်တော်များများဝယ်သွားတဲ့အခါကျတော့ဒုတိယမှာစစ်ပိုင်နေရတော့တို့တို့များများပြောတယ်အဲ့ဒီလက်ကြီးသမားကြီးဆွဲသွားတာလေဒီဒီသားမှာဘာတို့တို့များများဟိုပါသွားတယ်ပြန်နေသွားတယ်အဲ့ဒါလည်းပါတယ်မဟုတ်ဘူး1998-98ခုနှစ်မှာအီယော်ရီရန်ကုန်နဲ့ပြင်မနာဒေတာကပေါ်ဆန်းစပါးမျိုးတွေရွှေဘူဒေတာကိုပြန်နှံ့ရောက်ရှိသွားပါတယ်ဆယ်ရီတောက်ဒေတာဖြစ်တဲ့အတွက်စိုက်ပျိုးရေကိုစပါးပင်လိုအပ်ချက်အတိုင်းပေးသွင်းနိုင်တာတွေပန်းပွင့်ချိန်မှာအလေးရောင်အလုံးလောက်ရရှိတာတွေကပေါ်ဆန်းစပါးမျိုးအတွက်အကောင်ဆုံးဆက်အရေးအသွေးကိုရရှိလာစေပါတယ်။ဒါကြောင့်ရွှေဘူပေါ်ဆန်းဟာရော်ရီပေါ်ဆန်းထက်စားသုံးမှုအရေးအသွေးအနည်းငယ်မှာကျော်ပေမဲ့စံရည်စံသားနဲ့ထမင်းပိုလှလို့မြန်မာနိုင်ငံရဲ့ဈေးအမြင့်ဆုံးရရှိတဲ့ထိတ်တန့်ဆန်းဖြစ်ခဲ့ပါတယ်။ဒါကြောင့်စတင်စိုက်ပျိုးရနှစ်မှ10နှစ်အကြာမှာရွှေဘူပေါ်ဆန်းစိုက်ဧကက14,000ကနေ2018အရောက်မှာတော့စိုက်ပျိုးအေက3,000,000,000ပါတိုးတက်လာတာဖြစ်ပါတယ်။ဒါအပြင်စကိုင်းတိုင်းရဲ့ GDP ကိုတိုးတက်စေခဲ့တဲ့ပထမဆုံးစိုက်ပျိုးသီးနှံတစ်ခုဖြစ်ခဲ့ပါတယ်။ရွှေဘူပေါ်ဆန်းခက်ကောင်းခဲ့ပုံအခြေအနေကိုလက်ရှိအခြေအနေနဲ့နှိုင်းယှဉ်ပြီးအဆိုပါတောင်သူကအခုလိုပြောပြပါတယ်။ငွေပေးမှုပြောမယ်ဆိုတော့အများကြီးဝေးဒုနဲ့ဆက်ဆက်ပြောလို့ဒီလိုမချားရလို့ရောင်းရတာဈေးကိုမရတာရေခုနပြောတဲ့အကြောင်းကြောင့်မဆိုင်လို့မဆိုင်ရလို့လက်ထားရေအဲ့ဒါလေးကြောင့်တောင်းသူတွေမှာတော့ဟိုဟိုအနေနဲ့များနည်းနည်းလာလို့သူကဒီကိမှုလို့ရှိတာပေါ့ကြီးနောက်အလိုလိုဘူးလုံးကဒီပေါ်ဆန်းသူချူကိုမချူပေါ်ဆန်းဆိုပြီးနာမည်ရလာတဲ့နာမည်ရလာတဲ့ရောဒီမှာ GI အင်ဒွတ်ဆိုပြီးတော့ယူစားနေဒီမှာပိုဆန်းညောင်ဒီမှာဥတည်စားဒါဖွင့်ပြူလာဖွင့်ပြူလာဘလောက်ဖွင့်ပြူလဲဆိုရင်ထိုင်းကဲမှာတော့သကူပြီးလို့ကလစ်ပင်လို့ဆိုပါမျိုးကဒူးဟိုရှုနောက်ဆန်းတဲ့ဖြည့်ချမ်းဆိုလို့ရှင်ဖြည့်ချမ်းကိုးနော်ရည်ဒူးကိုးနော်ရည်ဆိုတော့သခန်းစိတ်ဖြည့်ရတော့မဟုတ်တဲ့တွင်ပိုဆန်းမဆိုင်နိုင်တဲ့ဒီသားတွေပေါ့ဒူးနောက်ဖက်တဲ့ကြောကြတော့ပိုဆန်းဆိုင်တဲ့နယ်မြေပြီးဆိုတော့
ကျူရိုးနဲ့ကိုယ်နဲ့ကိုယ်စီစီဝါးရေးဖွံ့ဖြိုးမှုတွေပူရအရန်ပွားသွားတယ်ဒီဟိုဟာပေါ့အခုလောလောဆယ်မှာတော့ဟိုတန်ရီးစပါးကြီးကမြင့်ပြီမဲ့ကူးတောင်းတွေလဲဝင်မှာစိတ်ပြီးတော့ရောင်းလာမှရှိတဲ့အတွက်အဲ့ဒီဝယ်နိုင်တဲ့အားတော့နည်းနည်းသွားတာပေါ့တောင်းတူရီအနေနဲ့ထွက်ရှိလာတဲ့စပါးတွေကိုဈေးကောင်းရဖို့အတွက်တင်စီနိုင်တာမရှိသလိုစပါးရသည့်အစာမှာလဲ မျိုးတွေကိုကြိုတင်ဝယ်ယူတင်စီနိုင်တာမရှိပဲမျိုးထောက်သူတောင်းသူစီကနေအခက်ခဲကြတာကတွားရောက်ယူဆောင်ကြရတာဖြစ်ပါတယ်။ဒါကြောင့်စပါးမျိုးထုတ်တဲ့တောင်းသူတွေမှာမျိုးရောင်းချိန်ကာလနောက်ကျလာသလိုစိုက်ပျိုးချိန်နောက်ကျတာတွေဖြစ်လာပြီးစပါးမျိုးရောင်းချရတဲ့ကာလတွေလည်းပြောင်းလဲလာပါတယ်။ဒါပြင်စပါးစိုက်ပျိုးနေ့စနစ်မှာလည်းရွှေဘုံမျိုးနဲ့သုံးမိုင်ပတ်လည်ဒေသတွင်းမှာတော့စပါးအရေးအတွက်က
ကိုရီးယားနိုင်ငံကစစ်ကြောင်းထိုးလာတာတွေနဲ့တိုက်ပွဲတွေလည်းရှိနေတဲ့အတွက်စိုက်ခင်အစားကျဲခင်စနစ်ကိုပဲအသုံးပြုလာကြပါတယ်။ဒါအပြင်စပါးစည်းကလည်းရရစင်းနဲ့ရောင်းချကြရလို့ အကျိုးအမြတ်နေလာပြီးဓာတ်မြင့်ဩဇာအပြည့်ဝမကျွေးနိုင်တာကစပါးအတွက်လည်းညှို့နေလာစေပါတယ်။ရွှေဘိုပေါ်ဆန်းကလဲမြင့်အရေးအတွင်းနဲ့ပုံမှားယောဂါကအစအပင်ပြုတ်စုနိုင်တဲ့ပုံမူတည်ပြီးတအီကကို60တင်းကနေ ကျေးရွာတွေကိုမြေရှုဖျက်ဆီးတာတွေပြင်တောင်သူတွေကစိုက်ခင်းစီအသွာစစ်ကြောင်းနဲ့တိုးမိတဲ့အခါမှာတော့စစ်တပ်ကဖမ်းဆီးနှိပ်စက်တာတွေလည်းရှိနေပါတယ်။ဒါကြောင့်စစ်တပ်ရဲ့ထိုးစစ်ဆင်တိုက်ခိုက်မှုတွေကဒေသတွင်စားနပ်ရိက္ခာစိုက်ပျိုးထုတ်လုပ်မှုကပါထိခိုက်စေသလိုတိုင်းပြည်ရဲ့စိုက်ပျိုးစီးပွားလုပ်ငန်းကိုလည်းဖျက်ဆီးပစ်နေတာဖြစ်ပါတယ်။လက်တလောဒေသတွင်ကစပါးစည်း၊စံစည်းမ
ชุบถ้วยนี่แหละอาชีพนี้ผิดนี่แหละลูกช่วยบ่มยุ่งเนี่ยจึงก็สร้างกองเตตุก็เปียวว่าเลยโอ้ตัวบุ๋มมาบอกแล้วก็ว่าอีกแล้วแล้วที่บอกว่าเราได้มาก้าวเนาะที่ได้ก้าวไปแล้วพ้นอะไรก็สิ่งเดียวนี่เองอ่ะมาแล้วเปียวเดียวมันก็กระพานแล้วมันเดียวอะไรมั้งที่ก็มาบุ๋มได้ตัวเยอะแล้วบอกว่ามันสิ่งว่าอะไรที่ก็เสียใจกับเสียใจทุกเส้นเส้นอะไรค่ะต้องดูลงงานนี่ก็ที่ใครเสียบีที่ตัดเรื่องสีบัวยี่ก็จะเส้นละเสียเลยด้วยที่
ဒီလိုလည်းမှာဒေါတောင်းမျိုးယူရလဲဆင်းသက်လာဆိုတော့တောင်းကိုလဲစိတ်ဝင်စားတယ်အခုကျောင်းဆရာအသက်60ဝတက်ပြီပင်ရင်ယူပြီးလေလေတွေပဲပြန်ပြောလို့ဒီကိုယ်ပိုင်ဝင်ရလေသမားတွေရဲ့ဘဝမြင့်တင်ရေးဒါပဲသူစိုက်စနစ်ဒီဘယ်လိုစိုက်ရင်ဘာလို့ဖြစ်မယ်ဆိုရဲဆရာဦးသိန်းစုလို့ဒီလိုစိုက်ပြရဝန်မ်းနေရောဘောနော်ဒီအင်ဖွဲ့တွေရောနောက်ကျက်ကားဖွဲ့တွေရော သူရဲ့အကူအညီတွေရယူပြီးတော့အစီအမံလေးရဟိုကြက်ကစီမံခြင်းနဲ့စီမံလေးရဟိုဒီရွာမှာလဲဧကသုံးရာပေါ်ထုတ်ပေးရပြီနော်အဲ့လိုတို့ကတောင်းလူမန်းကိုဒီဇိုင်းမမလုပ်တယ်အဲ့အချမ်းနဲ့အခါကျတော့နဲဟိုဘောလိုကပြူရဟိုဒီထက်မှာတရားရခိုင်နှုန်းစိတ်စိတ်ဆိုင်ပြီးတော့မလုပ်နိုင်ဘူးပေါ့ဒီတကယ်တော့တို့ဟိုမသေးသေးခင်ကတော့ကိုယ့်ပတ်ဝန်းကျင်ရလူတွေကိုလေ ကိုယူရှိတဲ့ဟာကိုယ့်ရဲ့လေးလံမှုကိုယ့်ရဲ့ဟိုဘောအတိဒါမှမဟုတ်ကိုယ့်ပတ်ဝန်းကျင်မှာရှိတဲ့မိတ်ဆွေတွေရဲ့အတိတွေကိုဒေသတောင်သူတွေကိုယ့်ရွာတောင်သူတွေနဲ့အဝေးတင်တယ်ကိုယ်ဟာကျတော့ဟိုတရားဆက်နှုံးလှုပ်ရှားမရတာတော့အဲ့ရတူကိုတင်ကောင်း မြန်မာမိုးရင်အဖိုးတန်တဘာဝအရင်မြစ်ဖြစ်တဲ့ရွှေဘိုပေါ်ဆန်းဟာစိုက်ပျိုးရေးပင်ငါရှင်တွေရဲ့မွေးထုတ်မှုနဲ့အတူအညာတောင်သူရဲ့ထက်ဆင့်ကြိုးပမ်းမှုကြောင့်တိုင်းပြည်ရဲ့စီးပွားကိုအထောက်ပံ့ပေးလာနိုင်တာဖြစ်ပါတယ်။ပေါ်ဆန်းစဘာစုစုပေါင်းစိုက်ပျိုးထုတ်လုပ်မှုတန်ဖိုးကအမေရိကန်ဒေါ်လာ300ကျော်ခန့်ရှိပြီးတည်နိုင်ရဲ့မူလအရေးအသွေးအရပြပကိုလည်းတင်ဖို့ခဲ့ပြီး